อาซานีเน่ဟုတ်ကဲ့အားလုံးမင်္ဂလာပါပကြီးစရာမျိုးမန်နဲ့မြင့်မွန်မိမိစာပေမှထုတ်ဝေထားတော့အာစာနီနဲ့ဆိုတဲ့အကြောင်းကိုကျွန်တော်မင်းဒုက္ခမှတင်ပြပေးပါမယ်ခင်ဗျာအာဇာနီနေသည့်ဗိုလ်ချုပ်အောင်ဆန်းနှင့်တကွအာဇာနီကောင်းဆောင်ကြီးများကြဆုံခဲ့ရသည့်1948ခုနှစ်ဇူလိုင်လ19ရက်နေ့ပင်ဖြစ်ပါသည်။ထိုနေ့သည်ကမြမသမိုင်းတွင်ဝမ်းနည်းကြွေကွဲစရာအကောင်းဆုံးနေ့ပင်ဖြစ်ပါ၏။မြန်မာပြည်သူလူထုအတွက်ဆုံးရှုံးမှုတန်ဖိုးလွန်စွာကြီးမားခဲ့သောယင်းအာဇာနီနေ့ဖြစ်ပေါ်လာပုံမှဤသို့ဖြစ်ပါသည်ဗိုလ်ချုပ်အောင်ဆန်းသည်တိုင်းပြည်လွတ်လပ်တော်မူမှုမြန်မာနိုင်ငံအတွက်ဖွဲ့စည်းအုပ်ချုပ်ပုံစံနှင့်ပြင်ဆင်မှုပြုနိုင်ရန်ကြိုးစားလျက်ရှိသည်ဗိုလ်ချုပ်အောင်ဆန်းသည်1946ခုနှစ်စက်တင်ဘာလ26ရက်မှစပြီးအုပ်ချုပ်ရေးအမှုဆောင်ကောင်စီ၏အမျိုးသားရာရေးအစိုးရအဖွဲ့တွင်ဒုဥက္ကဋ္ဌအဖြစ်ဝန်ကြီးချုပ်တာဝန်ယူခဲ့လေသည်ဗိုလ်ချုပ်အောင်ဆန်းအနေဖြင့်လွတ်လပ်ရေးအတွက်နှင့်အနာဂတ်နိုင်ငံတည်ဆောက်ရေးတို့အတွက်လုံပန်းနေစဉ်မျိုးချစ်ပါတီကောင်းဆောင်နန်းချင်းဝန်ဟောင်းဂလုံဦးစောသည်မြို့ထဲမှကားဖြစ်ပြန်စဉ်မြေနီကုန်းရောက်ခတ်နည်းတွင်အခြားကားတစီးကဘေးချင်းရှိမောင်းလာကရင်းကားပေါ်မှလူတဦးကတနက်ဖြစ်ဂလုံဦးစောကိုပြစ်ထဲလိုက်ပြီးထိုကားကမောင်းထွက်ပြေးသွားလေတယ်ရင်တို့တနက်ဖြစ်အပြစ်ခံလိုက်ရတော့ကြောင့်ဂလုံဦးစောသည်အသက်မတည်တော့လဲမျက်လုံးတစ်ဖက်ပြတ်သွားရလိမ့်တယ်။ထို့တို့လှုပ်ကြံခံရမှုမှဗိုလ်ချုပ်အောင်ဆန်းဤစနက်ဟုဂလုံဦးစောကစွတ်စွဲမှတ်ယူကဗိုလ်ချုပ်အောင်ဆန်းအဖို့အညိုးအသေးထားလျက်ရှိလိမ့်တယ်။ငါ့ကိုလှုပ်ကြံတာဒင်းပဲဖြစ်မယ်။ဂလုံဦးစောသည်ရခင်ကနန်းရှင်ဝန်အထိဖြစ်ခဲ့ဘူးသောကြောင့်ပြည်သူရှအရာရှိကြီးအချုပ်အားကိုဖြစ်နိုင်ငံထိပ်ပိုင်းကောင်းဆောင်ရာဒူးနေရာကိုတချိန်ချိန်တွင်ရယူရန်ရီမှန်းလျက်ရှိရာသူ၏ရီမှန်းချက်ပေါင်းမြောက်အောင်မြင်စေရန်အနုနီးဖြစ်သည့်နိုင်ငံရေးနီးနှင့်ဖြစ်စေအကြမ်းနီးဖြစ်သည့်အကြမ်းဖက်တိုက်ခိုက်၍ဖြစ်စေပြုလုပ်ဆောင်ရွက်ရန်ဆုံးဖြတ်ထားသူဖြစ်၏ဘယ်နီးနဲ့ဖြစ်ဖြစ်လုံရမှာပဲဘဲသူသေးသေးငသေးမာရင်ပြီးရောထို့ကြောင့်သူသည်နေမှသူနဲ့ဆွေရိပ်မျိုးရိပ်မကင်းတော့စိန်ကြီးတက်နှင်းဒုခဘာညွန့်ရန်ကြီးအောင်စသည့်လူငယ်လူရွယ်တို့ကိုရန်ကုန်အင်းလျာကန်ဆောင်ရှိသူဤအိမ်၌ခေါ်ထားကကျွေးမွေးဆောက်ရှောက်ထားတယ်လက်သက်မွေးထားတဲ့ပြစ်သက်ခက်သက်အောင်လေ့ကျင့်တင်ကြားပေးထားတယ်ဒီကောင်တွေကိုတနေ့နေ့ကြားရင်အတုံးချရမယ်1948ခုနှစ်ဇူလိုင်လဆန်းတွင်ဗီတီရှာတို့၏စစ်ပျက်စီးထောက်ပံ့ရေးတပ်မှပရင်းကန်အလက်200နှင့်ကြီးစံများပျောက်ဆုံးသွားတော့၏ရင်းတည်မှနိုင်ငံရေးလောကတွင်အတော်ကြရက်ရိုက်ခတ်သွားတော့တယ်လက်နက်တွေပျောက်သွားတဲ့ဆိုပါလားအဲ့ဒါလုံခြုံရေးအတွက်အန္တရာယ်ပဲဗျဗိုလ်ချုပ်အောင်ဆန်းကိုမလို့သူတို့ကလောက်ကျန်ရန်ကြံစီနေတယ်ဆိုတော့တည်များလည်းပြန့်နှက်လျက်ရှိလေတယ်ဘူကျော်ကမကောင်းကျန်နေသူတို့ရှိတဲ့တဲ့လောက်ဖော်ကင်ဘတ်တို့ကဘူကျော်အောင်ဆန်းအတွက်ဘူပန်လာကြတယ်ဘူကျော်အောင်ဆန်းအတွက်အစိုးရင်ရတယ်ဟုတ်တယ်ဘူကျော်ကတတိပေးလိမှာပဲတို့ဖြစ်လောက်ဖော်ကင်ဘတ်တို့ကဘူကျော်အောင်ဆန်းကိုတတိပေးကြတယ်ဘူကျော်ကလောက်ကျန်မယ်လို့တည်င်းတွေထွက်နေတယ်ဘူကျော်လုံခြုံရေးတေချာချတာမှဖြစ်မယ်မလိုပါဘူးဗျာကျောက်ကတိုင်းပြည့်အတွက်ဒီလောက်လုံနေတဲ့ဟာအဲ့ဒါမှတက်ချင်လန်းတက်ပါစီဗျာဘာလုံခြုံရေးမှကျောက်အတွက်ထူးပြီးမလိုဘူးဘူကျော်အောင်ဆန်းကသူဤအသက်အန္တရာယ်အတွက်လုံးဝစိုးရိမ်ပူပန်မှုမရှိချေခက်တယ်ဗျာကျွန်တော်တို့ကဘူကျော်အတွက်လုံခြုံရေးတွေချထားပေးချင်တယ်ဒါပေမဲ့ဘူကျော်ကသူ့အတွက်အဲ့ဒီလိုလုပ်ပေးတာမျိုးကိုမကြိုက်ဘူးဗျာသူကပြည်သူလူထုကိုအကျွေးမဲ့ယုံကြည်တယ်ဘယ်ပြည်သူကမှသူ့ကိုမမုန်းဘူးလို့ယုံထားတယ်ဒါတော့ဒါပေါ့ဗျာဒါပေမဲ့နိုင်ငံရေးပြိုင်ဖက်ခြင်းညစ်ပတ်ယုံမှရင်ဘယ်လိုလုပ်မလဲဘူကျော်အောင်ဆန်းကမှသူလှုပ်ဆရာရှိတဲ့အလုပ်ကိုယ်တိုင်အာယုံထားလှုပ်ဆောင်လျက်ရှိတယ်ကလုံဦးစောကဗိုလ်ချုပ်အောင်ဆန်းနှင့်အစိုးရအဖွဲ့ကိုလှုပ်ကြံတက်ဖြတ်ရန်ဂျန်စီလျက်ရှိတော်၏ဗိုလ်ချုပ်အောင်ဆန်းနှင့်အစိုးရတဖွဲ့လုံးပြုတ်ပြုတ်ပြုံးတော်ပါကသူကိုဗီတီရှအရာရှိကြီးများကခေါ်ပြီးအစိုးရအဖွဲ့ဖွဲ့ခိုင်းလိမ့်မယ်ဟုယူဆနေတယ်ဒီလိုပဲဖြစ်ရမယ်လေ
တို့ဖြစ်1948ခုနှစ်ဇူလိုင်လ19ရက်နေ့နံနက်တို့ရောက်ရှိခဲ့ချိန်ပြီးဘူကျောင်းအောင်စန်းသည်အလုတ်တော်ရန်သူဤတာဝါလိုင်းအိမ်ထက်မှဆင်းလာခဲ့ပြီးပန်းရောင်ဗန်ကောက်လုံကြီးပန်းရောင်ဘိုတိုက်ပုံတို့ဖြစ်ဘူကျောင်းဤသူဟန်ကလန်းစန်းတကြွလျက်ကြက်တရည်ရှိလာပေတယ်သူကားပေါ်တက်မြီပြုတော့ကားပေါ်မှရေမောင်းရဲပေါ်လေးနဲ့သူဤအပါတော်မြဲဘိုထွန်းလှအပြင်လက်နက်ကရဲပေါ်နှစ်ဦးကိုပါတွေးရ၏ဘိုကျောင်းအောင်စန်းကဘိုထွန်းလှကိုမေးတယ်ဒီရဲပေါ်တွေကပါလဲကွာဘိုကျောင်းအတွက်အနီးကပ်လုံခြုံရေးအတွက်ပါဘိုကျောင်းသူတို့ကငါကားနဲ့အတူလိုက်မလို့လားဟုတ်ကဲ့မလို့ဘူးငါအတွက်ဘာလုံခြုံရေးမှမလို့ဘူးဒီရဲပေါ်တွေကိုနေခဲ့ပါစေဘူကျောင်းအောင်စန်းအတွက်လုံခြုံရေးလိုက်ယူပေးရန်လာခဲ့ကြသည့်ရဲပေါ်တို့မှဘူကျောင်းဤအမိုက်ဖြစ်ကားပေါ်မှစင်းကနေရစ်ခဲ့ရတော့တယ်ဤ1948ခုနှစ်ဇူလိုင်လ19ရက်စနေနေ့တွင်အတွင်းဝများယုံ၌အစိုးရအဖွဲ့ဤအထူးအစည်းအဝေးပွဲကျင်းပရန်ရှိနေသည်ကိုဂလုံဦးစောကတည်င်းရထားပြီးဖြစ်တယ်။သို့တော့တေချာစီရန်သူဤတပတ်တူကိုနက်နက်စောစောပိုင်းကတည်းကအတွင်းဝများယုံတို့စေလှုပ်ကတည်င်းမှန်မှန်စောက်ကြည့်ခိုင်းထား၏ဘူကျောင်းအောင်စန်းဤကားကအတွင်းဝများယုံတို့နက်နက်9နာရီခွဲခန့်တွင်ရောက်ရှိလာခဲ့ပြီးဝန်ကြီးများလည်းတဦးပြီးတဦးရောက်ရှိလာကြပြီးဂလုံဦးစောဤတပည့်ကအခြေအနေကိုစောင့်ကြည့်နေပြီးအစိုးရအဖွဲ့ဤအချိန်ဤနေရာတွင်အစည်းအဝေးကျင်းပဖြစ်မည်မှတေချာပြီဖြစ်သဖြင့်ဟုတ်ပြီအစည်းအဝေးလုပ်ဖြစ်တာတေချာပြီအတွင်းဝများယုံဝင်းထံမှထွက်ကဒယ်လီဖုန်းဖြင့်သူ့ဆရာဂလုံဦးစောထံတည်င်းပို့လိုက်၏ဟယ်လိုဆရာကြီးခမဟုတ်ကဲ့ဖြစ်ပါတယ်ဟုတ်ကဲ့တေချာပါတယ်ဂလုံဦးစောလည်းအစိုးရအဖွဲ့အစည်းအဝေးကျင်းပဖြစ်ဒီမှာတေချာကြောင်းအတိအကျတီးရသည့်နှင့်သူဤလက်ရွေးစင်တပတ်ပြင်စမန်တက်တာတို့ကိုစေလွှတ်လိုက်တော့ဤစင်ကြီးတနှင်းမင်းတို့တော်တော်ဟုတ်ကဲ့ဆရာကြီးပြီးပြင်ပြီးအောင်မြင်အောင်လုပ်ခဲ့ဟုတ်ကဲ့စိတ်ချပါဆရာကြီးဂျင်မောင်း၌ရှင်သေးတစိုက်ပါစစ်ရဲတပ်ဖွဲ့ဝင်ဝတ်စုံယူနီဖောင်းအပြည့်အစုံဝတ်ထားသည့်ဂလုံဦးစောဤပြင်စမန်တပ်သားတို့သည်ဂျစ်ကားတစီဖြင့်အတွင်းဝန်ယုံကြီးစီတို့ထွက်လာခဲ့ကြပြီသူတို့ကိုသူတို့ဤဆရာကြီးဂလုံဦးစောကစစ်ယူနီဖောင်းအတုများစင်ပေးလိုက်ခြင်းဖြစ်သည်ကောင်းကင်ကြီးဒီကနနက်ဦးကလေးကအောက်ဆိုင်ညိုမိုင်းကယခုတော့တဖွဲဖွဲဆိုလျက်ရှိချေပြီအတွင်းဝန်ယုံကြည်အပေါ်ထက်၌ဘူကျောင်းအောင်စန်းဤယုံခန်းနှင့်ဆက်နေတော့အစီအဝေးခန်းမှဆောင်ကြီးထဲဝဲဘူကျောင်းအောင်စန်းနှင့်ဝန်ကြီးအဖွဲမှအစီအဝေးစတင်ကျင်းပလျက်ရှိချေပြီနန်းနဲ့ဆယ်နာရီခွဲလူလူတွင်ဂလုံဦးစောဤပြင်စမန်တက်တာတို့ကိုတင်ဆောင်လာတော့ဂျစ်ကာမှအတွင်းဝန်ယုံဤလေကရင်၌ထိုးဆိုင်လာခဲ့ကြပြီဂျစ်ကာပေါ်မှစတင်းကန်ပရင်းကန်ကန်စင်ကြီးတက်နှင်းနှင့်ယန်ကြီးအောင်တို့ဆင်းလာကလေကအတိုင်းတက်သွားကြပြီကားမောင်းပိုးရတဲ့ဒုက္ခမှမူကားကိုဆက်မတက်ဘဲရပ်ထားရင်စောင့်နေရည်ဤတဲ့နှင်းတို့လူအုပ်စုအတွင်းဝယုံကြည်ဤအပေါ်ထက်တို့ရောက်လာကြပြီးအစီအဝေးခမ်းမကြီးရှိရစီတို့ဇင်းကျဲအတိုင်းလျှောက်လန်းလာခဲ့ကြကအစီအဝေးခမ်းမရှိအယောက်တွင်အစောက်ကြသည့်လက်နက်မဲ့ရဲဘော်လေးတူကတားစီရန်စူးစားလိုက်တယ်အထဲမှာအစည်းအဝေးကျင်းပနေတယ်ဖယ်စမ်းကွာအဆောက်ရဲဘော်လေးကိုတွန်းထုတ်လိုက်ပြီးတကားကိုတွန်းဖွေးကတက်နှင်းတို့အုပ်စုအစည်းအဝေးခမ်းမကြီးတဲ့ခြေလှမ်းကျဲကြီးများဖြင့်လှမ်းဝင်လိုက်ကြတော့ဤကားငယ်ပေါ်စပွဲရှိဤထိုက်တွင်ထိုင်နေတော့ဘူကျောင်းအောင်စန်းကရုတ်တရက်ဝင်ရောက်လာကြသည့်လူတပ်သမားတို့ကိုသူ့ရဲဘော်အစစ်တွေဟုထင်သွားပုံရသလားမသိလူကြီးများဤအစည်းအဝေးခန်းထဲလက်နက်ကင်ဆောင်ဝင်ရောက်ခွင့်မရှိဘဲလျက်သူ့ရဲဘော်များစီကံမဲ့ဝင်ရောက်လာသည်ဟုထင်ကာတားစီလိုဟန်ရှိသလားမသိဘူကျောင်းအောင်စန်းကထိုင်နေရာမှထပြီးဟေးနေအောင်အစိုးရအဖွဲ့အစည်းအဝေးခမ်းမကြီးထဲဝဲရန်ကိုရန်ငွေတို့ထောင်းထောင်းထတော်ဤဘူကျောင်းအောင်စန်းနှင့်ဝန်ကြီး6ဦးအတွင်းဝန်တဦးတို့ជីတိကဘူကျောင်းအောင်စန်းမှထိုနေရာ၌ပင်တနက်တန်ရာများစွာဖြင့်ကြဆုံခဲ့ရသည်တက်နှင်းတို့လူအုပ်စုမှစိတ်ကြိုက်ဖြစ်ခဲ့ပြီးနောက်အစည်းအဝေးခန်းထဲမှပြန်ထွက်လာရာတနက်တန်များကြားသည့်ဖြင့်အခန်းတစ်ခုထဲမှပြေးထွက်လာတော့ရဲဘော်ကိုထွေးနှင့်ပက်ပင်းစုံတော့တယ်လူတပ်သမားတို့အထဲမှလူတစ်ယောက်ကရဲဘော်ကိုထွေးကိုပြစ်တက်လိုက်၏ထို့နောက်သူတို့ကလေကားကြီးအတိုင်းပြန်ဆင်းခဲ့ကြပြီးဂျစ်ကားပေါ်တက်ကမောင်းထွက်သွားကြတော့တယ်
ထိုနိုင်ငံတော်လှုပ်ချက်မှုကြီးကြောင့်ကြဆုံသွားရတော့အာဇာနည်ခေါင်းဆောင်ကြီးများမှဗိုလ်ချုပ်အောင်ဆန်းဝန်ကြီးတခင်မြဝန်ကြီးဒီရုပ်ဥပချိုဝန်ကြီးဦးရဆက်ဝန်ကြီးဥပဝင်ဝန်ကြီးမန်ပါခိုင်ဝန်ကြီးမိုင်းပွန်စော်ဘွားကြီးဆက်ဆန့်ထွန်းအတွင်းဝန်ဦးအောင်မောင်ရဲဘော်ကိုထွေးလို့ဖြစ်ကြပါတယ်ဘူဂျောအောင်ဆန်းနှင့်တကွအာဇာနည်ခေါင်းဆောင်ကြီးများကြဆုံတော်ပြီဆိုသောသတင်းမှတနိုင်ငံလုံးတို့ပြန့်နှက်တော်တော်၏ဘူဂျောကြဆုံတော်ပြီတဲ့ဝန်ကြီးတွေလည်းပါသွားတယ်တဲ့အမျိုးသားတစ္ဆာဖောင်းအာနာယူတွေကလှုပ်ကြလိုက်ကြတာတဲ့မိုက်ရိုင်းလိုက်ကြတာစကောလောက်မှစောင့်မနှက်တဲ့အကျင့်နဲ့လုံရကြပါပြီဗျာဘူဂျောအောင်ဆန်းနှင့်ဝန်ကြီးများကိုလှုပ်ကြံမှုဖြင့်ထိုနေ့ညနေမှပင်ဂလုံဥစော၏အင်းလျားကဆောင်ရှိအိမ်တို့တက်ဆိုင်ရာရဲတပ်ဖွဲ့ရောက်ရှိလာပြီးအိမ်ကိုဝိုင်းလိုက်ကြကာဂလုံဥစောနှင့်သူ၏တပည့်ငမိုက်သားတစုကိုလက်နက်များနှင့်အတူဖမ်းဆီးလိုက်နိုင်တော်၏ဂလုံဥစောတို့အဖွဲ့ကိုတရားစွဲဆိုပြီးနောက်ဂလုံဥစောနှင့်လက်ရောက်ကျူးလွန်တက်ဖြတ်သူတို့အားဒေသံပေးခဲ့ကာရင်အမှုကြီးတွင်ဘာဝင်ပသက်ခဲသူတို့ကိုတသက်တကြုံနှင့်ထောင်တန်အတီးတီးချမှတ်ခဲ့လေတဲ့ဘူဂျောအောင်ဆန်းနှင့်အာဇာနည်ခေါင်းဆောင်ကြီးများရုပ်ကလက်တို့ကိုဂျူဘလီဟောတွင်တလခက်ထားရှိခဲ့ရာမြန်မာပြည်အရရက်မှလှုပ်တာပြည်သူတို့ဝမ်ပန်းတနေဖြစ်အဖွဲဖွဲရောက်ရှိလာကြပြီးဂါရဝပြုကြလေတဲ့ထို့နောက်ဘူဂျောအောင်ဆန်းနှင့်အာဇာနည်ခေါင်းဆောင်ကြီးများတို့၏ရုပ်ကလက်တို့ကိုရွှေတကုံဖျားရွှေတော်ရင်ရှိအာဇာနည်ကုန်း၌ဂူသွင်းမြုပ်နှံခဲ့ကြပြီးနှင်းစင်အာဇာနည်နေ့ဖြစ်တော်စူလိုင်လ19ရက်ရောက်တိုင်းမြန်မာပြည်သူများကလွမ်းဆွတတိယတန်သားစွာလွမ်းသူပန်းခွေများချားကတွားရောက်ကရဝပြုကြသည်မှာယနေ့တိုင်ဖြစ်ပါတယ်မြန်မာပြည်သူပြည်သားတို့အတွက်အာဇာနည်နေ့တီကမေ့ဖြောက်၍မရနိုင်သောနေ့ထူနေ့မျက်ကြည်ဖြစ်ပါတော့သည်နောက်ထပ်အသစ်သင်မဲ့ပုံကြီးများကိုကြည့်နိုင်ဖို့မင်းဒုခရဲ့ Facebook account နဲ့ YouTube channel ကို Like and Subscribe လုပ်ပေးကြအောင်နော်လာရောက်အားပေးကြတဲ့မိတ်ဆွေများကိုကျေးဇူးတင်ပါတယ်